ทีนี้ก็เจอ HTML page เนาะปรมาตรง page HTML page ยีบไปดีที่เขาติงกันจากว่าเราเจอ HTML heading จะเอายีมาเข้าไปไอ้ดอกจะเราเรียกว่า HTML ส่วนฟูราดิโอที่จะเรา supply industry ไปเท่าไหร่บ้างเนาะโอเคไอ้ดอกจะเราเรียกว่าปรมาตรง file ที่เข้ามาไหมเนาะ control n ดาวน์โหลด command นี่เลยอ่ะไอ้ดอกปรมาตรง save ลงไปไหมไอ้ดอกจะเราเรียก sorry heading เนี่ยประตับอีกโหลดไป headingcs.html ก็จะเอาไปได้แบบนะ html extension เนี่ยส่งมายาวมั้ยเนาะไอ้ดอทุกตัวไหนมั้ย html เนี่ยสร้างได้เนี่ยเนี่ย /html เนี่ยเปลี่ยนไปได้ป่ะเนาะตัวมาปะป่ะเลย head ป่ะมั้ย body ป่ะดูได้มานามชื่อตัวเว html เนี่ยไตเตลชื่อป่ะเลยไตเตลอ่ะมาส่วน html headingไปได้ป่ะนะไตเตลเนี่ยใส่ด้วยไตเตลเนี่ยเปลี่ยนไปอ่ะไอ้ตัวเราก็ heading tag ก็ h1 เนี่ยสร้างป่ะนะพี่รอ h1 slash h1 เนี่ยเปลี่ยนไปป่ะนะ so h heading มา6 6မျိုးရှိပါတယ်เนาะ so h1 ဒီအကြီးဆုံးဖြစ်ပြီးတော့ h6 ပေါ့เนาะ6မျိုးဆိုတော့ h1 h2 h3 h4 h5 h6 ပေါ့เนาะ h6 ကတော့အသေးဆုံးဖြစ်ပါတယ်အဲ့တော့ကျွန်တော်ဒါလေးကိုကျွန်တော် copy ပြလိုက်ပါအဲ့တော့ဒါက2ဒါ3ဒါ4ဒါ5ဒါ6ပေါ့နော်ဒီဘက်မှာလည်းကျွန်တော်ပြင်ပေးရမယ်2 3 4 5 6ပေါ့နော်ဒီဘက်မှာလည်းကျွန်တော်ပြင်ပေးရမယ်2 3 4 5 6အဲ့ကျွန်တော် save လုပ်လိုက်ပါမယ်နော် control s ဒါမှမဟုတ် command s ပေါ့နော်အဲ့တော့ကျွန်တော်ဒီဟာလေးရပြီအဲ့တော့ကျွန်တော် html page လေးကိုကြိုက်တဲ့ browser လေးနဲ့ဖွင့်ကြည့်လိုက်အဲ့တော့ဒီမှာမြင်ရပါလိမ့်မယ်เนาะအဲ့တော့ထုံးစံတိုင်းပဲကျွန်တော်ရဲ့ title ကဒီဘက်မှာပုံပဲပေါ့เนาะဒီမှာတော့ကျွန်တော်ပထမဆုံးသင်ခန်းစာ upload လုပ်လိုက်ပါတယ်အဲ့တော့ကျွန်တော်ဒီမှာကြည့်လို့ရှိရင် heading heading 1ပေါ့เนาะ heading 1ကအကြီးဆုံးဖြစ်ပြီးတော့ heading 6ကအသေးဆုံးဖြစ်တာကိုတွေ့ရမှာဖြစ်ပါတယ် html မှာ heading ကအရေးကြီးပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်က heading က h ဟိုကျွန်တော်တို့ search engine တွေကရှာတဲ့ seo ranking နဲ့အရန်ပတ်သက်မှုရှိပါတယ်နော်ကျွန်တော်တို့က website website ပေါ့နော် Google တို့ဘာတို့ကကိုယ့်ရဲ့ website ကို internet ကနေ share လို့ရှင်ထိတ်ဆုံးပုထိရအောင်ပေါ့နော်လုတ်ပေးมาဒီ heading တွေပါပဲ heading ကိုကြည့်ပြီးတော့အကြောင်းအရာတွေကျွန်တော်တို့ခွဲလေးရှိတော့ဘာလို့ဆိုခေါင်းစဉ်ကြီးအောက်မှာစာလေးတွေရေးလေးရှိတာပေါ့အဲ့တော့ကျွန်တော်က heading ကိုတိကျရေးဖို့လိုပါတယ်နော် heading က HTML ရဲ့အရေးကြီးတဲ့အစိတ်အပိုင်းတစ်ခုဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်